namo dadha bhagavado arahado namadambuddhada namo dadha bhagavado arahado namadambuddhada namo dadha bhagavado arahado namadambuddhada hello mne ya you know wa ro ya bi ba payadi pi sa shi de dat ri pi da bi manadi mana sa shi de dat usu pi da bi naw da ka buddha di buddha sa shi de dat usu pi da bi a ro di ni ပူဇာတိပူဇာဆရှိသောဓာဝစုပူဇာဆရှိသောဓာတုနာမကတပစ္စည်းတဲ့ပူဇာမို့နော်အဲ့တော့ပူဇီယတေတိပူဇီတော်ပူဇီယိဋ္ဌာတိပူဇီတော်အဲ့တော့ပူဇာတတပစ္စည်းဤလာပြီးတော့ပူဇီတော်ပြီးတယ်လို့ပဲပေါ့နော်အဲ့တော့မထူးကြပါဘူးဒါဆိုလို့ရှိရင်တမိုင်းတော်မို့ဝိဇုစုအနက်ပေးပြီးတော့ပူဇီတော်ပို့ခွဲပါဘူးကျမပူဇေယတေတိပူဇိတောပူဇိပူဇိယတေပူဇောအေဣတိထိုသာပူဇိတောပူဇိတောမိပူဇောအေပူဇိတောကပူဇာတံကတပစ္စေပြေပေသောကမ္မသာတနာကိဝိဇောပါဗျာကိပုတ်ပါဗျာနော်နော်ပူဇာတကတပစ္စည်းပြီးသောကမ္မတရဏကိပုတ်ပကိါ့နော်ပုတ်ဗျာနောက်တော့အပ္ပစာယိတ္တဘောတိအပ္ပစာယိတောတဲ့အပ္ပစာယိတ္တမစအဲ့တော့ဒီမှာတော့နည်းနည်းမကန့်ညီဘူးပေါ့နော်။ကဲအပ္ပစာယိတ္တဘောတိအပ္ပစာယိတောအပ္ပစာယိတောအဲ့တော့အပ္ပရှိရှိတောစိတ္တသူကကြတော့အပ္ပရှိရှိတောစိတ္တစိကစေယစိအမဘောစိတ္တပါလေအော်စေယတ္တအပ္ပစာယိတ္တဘောအဲ့ဒါဆိုလို့ရှိရင်တော့ kait တယ်အပ္ပစာယိတ္တဘောတိအပ္ပစာယိတ္တောဟောဥစဉ်အောက်ကစီရတဲ့နေမှာအပ္ပစာယိတ္တဘောတိအပ္ပစာယိတ္တောအဲ့တော့ဆေယတ္တဆေယတ္တဆိုလို့ဒီကပြုပြီးတော့ပြီးလို့ရတာပေါ့နော်အဲ့ဒီကပြုပြီးတော့ပြီအပ္ပစာယိတ္တဘောတိအပ္ပစာယိတ္တောအဲ့တော့ဒါဆိုလို့ရှိရင်အပ္ပစိရှိသောဆေယတ္တတပ္ပစီဆိုလို့ရှိရင်ဒီအာကအပေါ်ကဥစဉ်တို့တွေ့ခဲ့တဲ့အတိုင်းဒီကပြုထားတာပေါ့နော်အဲ့တော့ဒီကပြုထားတဲ့ဆိုလို့ရှိရင်ကနုပန်နဲ့ကန့်ညီသေးတယ်ကဲဓမ္မရှင်တော်မြတ်အပ္ပစာယိတ္တောဆိုလိုက်ပါဦးတင်ပါဗျာအပ္ပစာယိတ္တဘောတိအပ္ပစာယိတ္တောအပ္ပစာယိတ္တဘောပူဇော်အပ်ပြီးဣတိထိုကြောင့်အပ္ပစာယိတ္တောအပ္ပစာယိတ္တာမိအပ္ပစာယိတ္တောပူဇော်အပ်ဤအပ္ပစာယိတ္တောကအပ္ပပုပ္ပဆရာတ္တဆရာတ္တကတပစ္စည်းဖြင့်ပြီးတော့ဒါကာမတဒနာဂိတ်ပုပ္ပါဗျာကာမတဒနာကိတ်ပုပ္ပါနော်အဲ့တော့ဆရာတ္တကပူဇာယံပူဇော်ခြင်းအနဲ့ပဲပေါ့နော်ပူဇံပူဇော်အဲ့တော့ရုပ်တော့မထူနောက်မာနိတ္တဘောပူဇေတ္တဘောတိမာနိတ္တောအဲ့တော့မာနိတ္တဘောမာနနဲ့တပ်ပါနဲ့ဆိုလို့ရှိရင်ဒီဣလာထားတယ်ဆိုတော့ဒီမှာလည်းဒီတိုင်းပဲမာနတ္တကတပစ္စည်းပေါ့နော်မာနတ္တမာနတ္တကတပစ္စည်းကာနုပံကိုခြေဣလာရောပဲပေါ့နော်ကဲအမိုက်တော်နေဆိုတိုင်းကျမဗျာကဲမာနိတ္တောဟောလို့လည်းပါဘူးဝိဇုဆိုအနက်ပေးပြီးတော့ကျမဗျာမာနိတ္တောပူဇေတ္တောတိမာနိတ္တောမာနိတ္တဘောပူဇေတ္တဘောပူဇော်အပ်ဤဣတိထိုကြောင့်မာနိတ္တောမာနိတ္တောမိဤမာနိတ္တောကမာနတ္တမာနတ္တတပစ္စည်းဖြင့်ပြီးသောကမ္မတာရဏဂိတ်ပုတ်တိပါဗျာကမ္မတာရဏဂိတ်ပုတ်ပေါ့နော်အဲ့တော့ဒါလည်းမတူဘူးပေါ့နော်နောက်တစ်ခုအမစီရဲ့ဒေတိအမစီတော့အဲ့တော့ဒါကြလို့ရှိရင်တော့အပ္ပစီရတ္တိစိတ္တကတ္တအပ္ပရှိရှိသောစိတ္တကတ္တပစ္စည်းစိကစေရစီပူခြင်းပေါ့စေရစီပူခြင်းကဲဒါဆိုလို့ရှိရင်ဒီမှာရုပ်တွေ့မထူးဘူးပေါ့နော်ဒါမှဓမ္
Tomo. Tamabia. A pansi a day, a pansi do. A pansi a day, puzo jam puzo a e iti tojang. A pansi do, a pansi dami, a pansi doga. A ba boba, si de, gadabi si bibi do, gamada dana, capo babia. Canubanga. Ara wundi a day, wundi do, wundi a tadi, wundi do, ara wunda da, gadabi si ila you webona. แกทำไมโดนเมซุไล่บ่าวตะมาเปียวินดีเยติติวินดีดอวินดีเยติวินดีเยติก็ปูโซอัพปูโซอัพแล้วก็ชิโคอัยชิโคอัยอิติโทจองอิติโทจองวินดีดอวินดีดอวินดีตามีวินดีดอชิโคอัยวินดีดอก็อนาตะคุชิเตวินดีเยทาติ วินดีดอวินดีเยทาชิโคอัปปิอิติโตจองวินดีดอวินดีดอวินดีตามีวินดีดอชิโคอัปปิวินดีดอกาวินดาวินดาตันโอเควินดาตะกตปิสีဖြင့်ပြီးတော့ကာမတဒနာကိတ်ပုတ်ပါဗျာ။ဘောမတဒနာကိတ်ပုတ်ပေါ့။နောက်သက္ကရိယတေတိသက္ကရိတောသက္ကာရဒံပေါ့နော်။ သက္ကာရဒံကတပစ္စည်းဣလာထားတာပဲသူလည်းသက္ကရိတောပေါ့နော်။အဲ့တော့ အပိစုပံ ကမ္မတရဏနဲ့အတိတ်ကမ္မတရဏနှစ်မျိုးပြပြတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာသက်ထားတဲ့ကတ္တပစ္စည်းကာလနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီအခုတခုတခုမှာသက်ကရိယတေဆိုတာပိစုပံကာလကိုပြတာပေါ့နော်ကမ္မတရဏပိစုပံကာလကိုပြတယ်ဒါဆိုလို့ရှိရင်ကာလနေနဲ့ဒီပစ္စည်းပစ္စည်းကိုသက်လဲဆိုလို့ရှိရင်သက်ကရိယတေတိသက်ကတော်ကြည့်လို့ရှိရင်ဒါပိစုပံကာလပဲသက်ကရိယိဋ္ဌာတိသက်ကရိတော်အ
ဝုဇ္ဇောရသိရအောင်ဒါပေမဲ့ရူပန်သတိကတော့ကာလအနေနဲ့သူကအတိတ်မှာပဲထည့်တယ်နော်အဲ့တော့အခုကကြတော့ဒီဝုဇ္ဇောသောစာအလောအဖြစ်ကစ္စည်းဆေရာလို့ဆိုလို့ရှိရင်တော့ကစ္စည်းဆေရာတော့အဲတာရဏအနေနဲ့ဆိုလို့ရှိရင်တော့ကမ္မတာရဏကာလအနေနဲ့ဆိုလို့ရှိရင်တော့ဒီကတ္တပစ္စည်းဟာအောင်ပစ္စုပန်ကာလနဲ့အတိတ်ကာလလို့ဒီလိုနှမျိုးမှန်ပါဘောနော်အဲ့တော့သက္ကာရီတော်သက္ကာရတံကတ္တပစ္စည်းဤလာရပဲပေါ့နော်။ဖဲ။နမတနေ့ဆိုရဲဆွလိုက်ပါအောင်။ဟုတ်။ဟိုလောအောင်လားမေးဒီကားလောအောင်လားမသိပြရနော်။သက္ကာရဆိုသက္ကာရ။ဟော။ तू ကဟိုမူရင်းဓာတ်မှာကိုရေးချပါတဲ့ဓာတ်သက္ကာရဓာတ်။ဟော။သက္ကာရဓာတ်ပေါ့နော်။ဟုတ်မလား။မှန်ပါဗျာ။ရေးချပါတယ်။ तू ဘာမှလွတ်ဆက်မလုပ်ပေါ့။တာဟိုဣလာယောပဲပေါ့ကာနုပံကိုခြေပြီးဣလာယောတက်ကာရီတော်ဓမ္မတော်မြင်ရနော်ဓမ္မဗျာတက်ကာရီယတိတိဓမ္မဗျာတက်ကာရီယတိတိတက်ကာရီတော်တက်ကာရီယတိပူဇော်အဤဤတိထိုးကြောင့်တက်ကာရီတော်တက်ကာရီတော်မြည်ဤတက်ကာရီတော်ကတက်ကာရဒန်းနိသက္ကာရတက္ကတပစ္စည်းဖြင့်ပြီးသောကမ္မတာရဏကိပုတ်တိပါဗျာကမ္မတာရဏကိပုတ်တိဒါဆိုလို့ရှိရင်ဦးဇင်းတို့ပူဇာဓာတ်အုပ်စုကဘယ်နှခုဖြစ်သွားအောင်ပူဇာဓာတ်ပူဇာဓာတ်ဆေယဓာတ်နောက်တကမာနာဓာတ်ဝန္ဒဓာတ်သက္ကာရဓာတ်သက္ကာရဓာတ်ဘယ်နှခု6ခုပေါ့6ခုဖြစ်သွားအောင်နော်ပူဇာဆရှိတဲ့အုပ်စုကအဲ့တော့အဲ့ပုံတော့တက္ကရီယတိဆိုတက္ကရာပဲဖြစ်နေ။အဲ့ချက်ပုံတော့လေ။ဟမ်။အော်ဒီဟာတက္ကရီရင်းချာဒီနော်။ဒီမှာဒကံဟောပစ္စည်းကြောင့်ဤကိုအစည်းရတဲ့ဒီကပြုတာရတ္တပြုတာရှိလိမ့်မယ်တပိုင်းဒါဆိုလို့ရှိရင်ကံဟောရပစ္စည်းကြောင့်ဒီမှာသက္ကာရီရိဋ္ဌာတို့သက္ကာရီရေတေတို့မှာတော့ဒါအာကိုအာရတပြုထားလိမ့်မယ်ပေါ့နော်ဟုတ်ပါဗျာ။ဓာတ်ကြောင့်တစ်ချက်ကြည့်လိုက်အောင်နော်။သက္ကာရဓာတ်ပါသက္ကာဓာတ်ကတော့သက္ကာရ
လို့ရလက်ဆောင်မှာကြတော့လက်ဆောင်မှာအဲ့ဒီဇာမျက်နှာဟိုအောက်ဖုနှုတ်မှာတက္ကရာပူဇာယံနဲ့အဲ့လိုမိတာရ။တက္ကရာပူဇာယံ။တက္ကရာပူဇာယံ။အဲ့တော့အတချမ်းမှာဟိုဟိုအတိုင်းရှိရလားတစ်ချက်ကြည့်လိုက်အောင်ပေါ့နော်။မှန်ပါဗျာ။တက္ကရာတက္ကရာလို့တွေ့ဒါတွတ်ထမှာလားရေးချာနဲ့တက္ကရာဒီတက္ကရာကနင်တို့ဟိုမှာတန်ရှိရှိတော့ကရနဲ့လဲပြီးသေးတယ်အဲ့ဒါကြတော့ဟိုရှိတာတော့ရှိတယ်အဲ့တန်ရှိရှိတဲ့ကရတက်နဲ့အဲ့ဒါအဲ့ဒါလည်းတွေ့ဖူးတယ်ပေါ့နော်အဲ့တော့ဒီမှာတော့သက္ကာရသက္ကာရပါပဲသက္ကာသက္ကာရတက်ပဲရှိတက်ကျမ်းမှာပါဠိပါဠိတက်ပါဠိပိတက်မှာသက္ကာရလို့ပဲသုံးတယ်ပေါ့နော်အဲ့တော့ရေးချပါတယ်ပေါ့နော်သူ့တက်မှာအဲ့တော့တက်လက်ကတော့ပူဇော်ရံပူဇော်ချင်းပဲပေါ့ပူဇော်ရံပူဇော်ချင်းပါအဲ့တော့ဒါဆိုလို့ရှိရင်သက္ကာရမှန်အောင်ပေါ့နော်အဲ့တော့မေဒီဒရာကျမ်းမှာလည်းသူအဲ့ဒါပဲပြတယ်နောက်တစ်ခါမိုးကောင်းဆရာတော်လည်းပဲသူကသက္ကာရလို့ရေးချနေပဲပြလဲဆိုတော့ဦးဇင်းတို့အဲသက္ကာရပြပဲမှန်အောင်ပါနော်ပြပါဗျာဗျာဓမ္မဒေါ်နေစုတိုင်မေရောကဲဆိုလိုက်ပါဦးနောက်တစ်ခုလားဗျာသက္ကာရီဒေါ်လာဗျာသက္ကာရီဒေါ်နှစ်ခုစလုံးပစ္စုပန်အောင်အတိတ်ရောပြန်ဆိုပါဦးဒီမှာဒီမှာဗျာသက္ကရိယတိတိသက္ကရိတောသက္ကရိယတိပူဇော်အဲ့ဤဤတိထိုကြောင့်သက္ကရိတောသက္ကရိတောမြည်ဤသက္ကရိတောကအသက္ကရာတက်သက္ကရာတက်ကတပစ္စည်းပြင်ပြီးတော့ကမ္မဒါရဏကိဗုဒ္ဓိသက္ကရိယိဋ္ဌာတိသက္ကရိတောသက္ကရိယိဋ္ဌာပူဇော်အပ်ပြီးဣတိထိုးကြောင့်သက္ကာရီတော်သက္ကာရီတော်မြည်ဤသက္ကာရီတော်ကသက္ကာရာတက္ကတပစ္စည်းဖြင့်ပြီးတော့ကမ္မတာရဏကိဗုဒ္ဓိပါဗျာကမ္မတာရဏကိဗုဒ္ဓိဒါဆိုလို့ရှင်တော်ဥစဉ်တို့ဒီတို့ရဲ့ဓာတ်တွေဓာတ်ဝစု၃ခုရအောင်ပေါ့နော်အဲ့တော့ဒီမှာဘာရှိတယ်ဆိုတော့အာတိအရာဓာတ်တွေကိုပေါ်ပြီးတော့တိုက်ရိုက်မေးလို့ရတယ်နောက်တစ်ခုကမတိနဲ့ဗုဒ္ဓိနဲ့မနနဲ့ဗုဒ္ဓတတ်ရဲ့တည်ခြင်းနှစ်ခုအမျိုးအထူးဒါလည်းမေးလို့ရပါတော့အဲ့တော့အဲ့ဒါလေးသတိထားလိုက်ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီတော့ပြည့်စီနောက်တစ်သို့သွားအောင်နောက်တစ်သို့ဝေပုတိဝေပုတိဒဝဒီမှာစလုံးကွန်ပျူတာမှာအကုန်လုံးဆင်းနေဝေပုတိဒဝဝမှုကုဒါဘူခွာဒီဟိထုတတိမာနိမာနိဗ္ဗတိနိဗ္ဗတိနိဗ္ဗတိပေါ့ဝိပုတိတဝဝမှုကုဒာဘူးခွာဒီဟိထုတတိမာနိမာနိဗ္ဗတ်နိဗ္ဗတ်နိဗ္ဗတ်ဒီမှာကြတော့အော်ဟာမနိဗ္ဗတိတောင်းဘူးနှလုံးနဲ့ပေါ့တောင်းဘူးနှလုံးနဲ့နိဗ္ဗတိဝေပုတိဒဝဝမှုကုဒါဘူးဟွာဒီဟိထုတတိမာနိမာနိဗ္ဗတိဝေပုတိဒဝဝမှုကုဒါဘူးဟွာဒီဝေပုဒ္ဒတိတဒဝဒဝမှုဒကုဒဒါန်ဒဘူဒခုဒအစရှိတီတို့မှာနောက်၌နိဗ္ဗတိနိဗ္ဗတအနက်၌ဟမ်အဲဒီတိုက်လောဆယ်တော့ဒီတိုက်ပဲမှန်အောင်အထုတတိမနိမအထုဒီတိုင်းသူ့ပစ္စည်းလေးတိုင်းတကယ်တော့အပန်ထွက်လို့ဆိုလို့ရှင်အထုတတိမနိမလို့ဖတ်ရမှာပေါ့နော်ဒါပေမဲ့ဟိုဆရာတော်ကဟိုပစ္စည်းယူဆပုံအတိုင်းပဲဖတ်ပေါ့နော်အဲ့ဒါမှသာလည်းသိပါအထုတတိမနိမအထုပစ္စည်းတတိမပစ္စည်းနိမပစ္စည်းတို့သည်ဟွန်တိဖြစ်ကုန်၏အဲ့တော့ဒါဆိုလို့ရှင်တော့ကိစ္စနဲ့နည်းနည်းလေးမှန်လွယ်ပြီးတော့မှန်အောင်ပါပေါ့နော်ကဲတမိုက်တော်ရင်းနဲ့သုံးနဲ့ဆိုလိုက်ပါဦး
တမဗျာဝေပုတိတဝဝမှုကုတာဘူဝာတိဟိထုတတိမနိမနိဗ္ဗတ်တိဝေပုတိတဝဝမှုကုတာဘူဝာတိဟိဝေပုတတိတတဝတတဝမှုတကုတတာတတဘူတဟုတတအစရှိတိဟောမှနောင်း၌နိဗ္ဗတ်တိနိဗ္ဗတ်တအနေ၌အထုတတိမနိမအထုပစ္စည်းတတိမပစ္စည်းနိမပစ္စည်းတို့သည်ဟွန်တိတက်ကုန်၏ဝေပထုစသည်ဒီပါဗျာဝေပထုစသည်ဒီပေါ့အဲ့တော့ဒီမှာပစ္စည်း၃မျိုးသက်တာပေါ့အထုပစ္စည်းတတိမပစ္စည်းနိမပစ္စည်းပေါ့နော်အဲ့တော့အထုပစ္စည်းတတိမပစ္စည်းနိမပစ္စည်းဝေပုစရှိတဲ့ဓာတ်တို့နောက်မှာဘာနဲ့မှာလဲဆိုလို့ရှိရင်နိဗ္ဗတနဲ့မှာအထုပစ္စည်းတတိမပစ္စည်းနိမပစ္စည်းသက်တယ်အဲ့တော့အောက်ကရုပ်တွေ့မသွားခင်ခေစီပါဠိကိုအရင်တစ်ချက်ကြည့်အောင်ဝေပုဟာဒီမှာတော့လောလောဆယ်သီတောင်ဖြစ်နေသီဟိုကတော့သီပဲသုံးတာပါဟမ်နောက်ဆုံးကလေနိဗ္ဗတိနိဗ္ဗတိနဲ့ကွာနိဗ္ဗအဲ့ဒါတော့နိဗ္ဗတိဖြစ်ရမှာတောင်းမှုနှလုံးနဲ့ဖြစ်ရမှာဒီမှာနှလုံးနဲ့ဖြစ်ရမှာဝိပုတိဒဝဝမှုကုတာဘူးဝါတိဟိထုတတိမနိမနိဗ္ဗတေအဲ့တော့အောက်ပါဝုတ္တိကိုကြည့်လိုက်တော့ဝိပုတိဒဝဝမှုကုတာဘူးခုအိသောမတိဓာတုဟိယထာသံဘဝံဒါလေးဒီစကလုံးလေးပါတယ်ဗောနော်ယထာသံဘဝံထုတတိမနိမပစ္ဆေဟောဒီနိဗ္ဗတတေအဲ့တော့တူတူပါပဲအာဘာဘယ်မှာကွဲသွားလဲဆိုလို့ရှိရင်ဝိပုအစရှိတဲ့ဓာတ်နောင်မှာဒီကစီကကြတော့ထုပစ္စည်းတတိမပစ္စည်းနိမပစ္စည်းတက်တယ်ဒါပေမဲ့ဘယ်တဲ့နောင်မှာဗာပစ္စည်းတက်ရမှာဆိုတော့ तू ကသတ်မှတ်ချက်ရှိသေးသတ်မှတ်ချက်ရှိသေးတယ်ပေါ့နော်ဒါပေမဲ့လောလောအဲ့ဒီအတွက်ကြောင့်ယထာသံဘောဝံလို့ဖြစ်သင့်နေအောင်လဲဆိုတာဆိုတော့စကလုံးထက်တာအဲ့ဒါကိုတော့နောက်မှကြည့်ရမှာလောလောဆက်အထုနဲ့ထုနဲ့ကိုကြည့်အောင်ကစီကကြတော့ဒီမှာဟိုဝုဒ္ဓိဖွင့်ပြတာကထုပစ္စည်းလို့ပြောရထုဆိုပြီးတော့ပြဟိုကကြတော့ခြေပြုတ်ဆရာတော်ကကြတော့ဒီဟာနာမှာပုတ်ဆက်တယ်လို့ယူဆပြီးတော့အထုလို့ဆက်တယ်အဲ့တော့ဘာလို့ခြေပြုဆရာတော့ရူပသတိမှာ तू ကအဲ့ဒီအတိုင်းရှိလို့မလို့ဘာလို့ရူပသတိမှာအဲ့ဒီအတိုင်းရှိတယ်လဲဆိုလို့ရှင်အဲ့ဒီဟာကိုတစ်ချက်ကြည့်အောင်ဝေပုဒ္ဒဆိုတော့ဝေပုဒ္ဒထုပစ္စည်းကိစ္စရလို့ထုပစ္စည်းအဲ့တော့အနေကန္တရတ္တဖြစ်တဲ့အတွက်ကြောင့်ဥစဉ်တို့မလုပ်မလဲဆိုလို့ရှိရင်ဒါတုံချေရမယ်ဒီဥဥချေတယ်ဒီဥဥချေတယ်ဆိုလို့ရှိရင်ဒီပကဥစဉ်တို့ကတ်ရတော့မှာပမှာသရမရှိတော့အဲ့တော့နောက်မှာထုပစ္စည်းဆိုလို့ရှိရင်အဲ့ဒီပကကတ်ဆရာသရလုံးနေရောပေါ့အဲ့တော့ကတ်ဆရာလုံးနေရောအဲ့ဒီအတွက်ကြောင့်ရူပတိတိပစ္စည်းကတကယ်ကဒီနားမှာဝါပရောအသတ္တမန်နဲ့စီစဉ်ထားပြီးတော့အကိုခြေထားတယ်အဲ့လိုယူဆပြီးတော့အထုပစ္စည်းလိုယူဆရတယ်အဲ့တော့အဲ့ဒါအထုပစ္စည်းလိုယူဆရတယ်ဆိုလို့ရှင်အပအသုကံရင်ဝိပထုရရောပေါ့အဲ့တော့ကစီရလိုကြလို့ရှင်ဘလိုလို့မှလဲဆိုလို့ရှင်လိုနေတဲ့အကိုကွစီဓာတုနဲ့လာခိုင်းလိုက်တာအဲ့တော့ဒီနားမှာအပကတ်ဖို့သရကိုကြတော့ကွစီဓာတုနဲ့လာလိုက်တယ်အဲ့တော့ဒါဆိုလို့ရှင်ဦးဇင်းတို့ကမှတ်ရမှာကရူပသတိအလိုဆိုလို့ရှင်အထုပစ္စည်းနေ့ဓာတုကြီးကတ်ဖို့အတွက်တရာကိုထုထွေရှာစေရမလို့တော့ဘူးအဲ့တော့ကစီရလို့ထုပစ္စည်းဆိုလို့ရှိရင်ရှေးဓာတုံကတ်ဖို့အတွက်လိုတဲ့အသရကိုဘာနဲ့လာမလဲဆိုလို့ရှိရင်ကွက်စီဓာတုနဲ့လာမယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုမှန်တာပေါ့နော်ကစီအလိုထုပစ္စည်းတက်ရ၌ကွက်စီဓာတုဖြင့်အလားရူပတတိအလိုကအထုပစ္စည်းအဲ့တော့အဲ့ဒီဖန်ချက်လေးတစ်ခုရေးထားလိုက်ပေါ့နော်ကစီအလိုထုပစ္စည်းတက်ရ၌ကွက်စီဓာတုဖြင့်အလားရူပတတိအလိုကအထုပစ္စည်းအဲ့လိုရှင်လည်းအဲ့ဒီမှာဝါဒကွဲတာကိုညင်တို့မှတ်မိရောပေါ့နော်ဘာမှတော့မရလားတဲ့ပါရပါလေခင်ဗျာဘာလဲလို့ဖတ်နေမအောင်တဲ့ပါခစီအလိုကြတော့ထုပစ္စည်းဗျာဟွာလိုတဲ့အဝါကြတော့ယူပါတိဝစီတတိဖြင့်အာလာဝစီတတိတော့တိဖြင့်အာလာယူပါတိတိအလိုကကြတော့အထုပစ္စည်းဗျာယူပါတိအလိုကအထုပစ္စည်းအဲ့ဒါဆိုလို့ရှင်ဦးဇင်တို့ရပြီပေါ့နော်အဲ့တော့ဒီဟာတော့ခဏထားတာပေါ့နော်ဒါဆိုလို့ရှိရင်သူတို့နှစ်ခုထုပစ္စည်းနဲ့ထုပစ္စည်းနဲ့ဟိုဟာနဲ့အထုပစ္စည်းနဲ့ကွဲတာရပါပြီပေါ့နော်အဲ့တော့အောက်ဥသာအောင်
ဝေပုနိုင်အဆုံးသရခြေသည့်အခါတဲ့ဓာတုံခြေတဲ့အခါလဲဓာတုံခြေသည့်အခါတဲ့ဝေပဟုဖြစ်၏ပကတ်ဖို့အသရလိုသည်တဲ့ထို့ကြောင့်အထုပစ္စည်းဟုဆိုရသည်အထုတတိမနိမာဟုဆိုလျက်ဝါပရောအသရဘာဖြစ်သရကိုခြေထားတဲ့အဲ့တော့ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်သုတ်စင်တွေပုတ်ဆက်ပုတ်ပြမေးတယ်မလားဟုတ်ပုတ်ပြမေးတယ်လေအဲ့ဒါဆိုလို့ရှိရင်အဲ့ဒါဝိဘူတိတဝဝမကုတာဘူဟွာတိဟိသူကကြတော့ဟူအာတိဟိကတော့ပုတ်မဖြတ်သူကတော့တဘုတ်တည်းဆက်ထားတဲ့ဥစ္စာဆိုအဲ့ဒါကိုကြတော့သူကပေါ်မဖြတ်တော့ဘူးသူဗုဒ္ဓမာကကဒီတိုက်ပဲသုံးနေဆိုတော့ဒီအဲဟူအာတိဟိလို့တော့ပေါ်မဖြတ်တော့ဘူးနော်အာဝိဘူတိတဝမကုတာဘူဟွာတိဟိအထုတတိမနိမနိဗ္ဗတ်တိဆိုပြီးတော့အဲ့လိုဖြတ်အောင်ပေါ့နော်အဓိကတော့ဒီခေပြုလုံးနဲ့မှာကျွန်တော်ပေးတဲ့အတိုင်းဟုတ်ပြီးတယ်ဝိပုတိတော်မူကုတာဘုဟာတိဟိအထုတတိမနိမနိဗ္ဗတ်တေပေါ့အဲ့ဒီတိုင်းပုတ်ဖြတ်မှာပေါ့နော်တကယ်လို့ပုတ်ဖြတ်ခိုက်တယ်ဆိုလို့ချင်းအဲ့ဒီအတွက်ကြောင့်ဆရာတော်ကဒီလိုဒါဒီအဆက်လေးပြထားတာဒီဒီနားမှာပုတ်ဆက်ထားပါတယ်လို့သိအောင်ဆိုပြီးတော့ပြထားတာပေါ့နော်အဲ့တော့ဤပစ္စည်းများဒီနိဗ္ဗတ်တနိဗ္ဗတ်တအတောင်းဖို့နှလုံးနဲ့ဖြတ်မှာနော်ဟိုဟာဖြစ်လို့မရဘူးတကယ်လို့နောက်မှကြတော့နိဗ္ဗတ်တထဆိုလို့ရှိရင်တော့နိဗ္ဗတ်တ္ထဆိုလို့ကျရင်တော့နောက်မှာကျတော့တနဲ့ထားတယ်ပေါ့ဒီတက်ကတော့နိဗ္ဗတ်တ္ထအနဲ့ပဲเนาะဤပစ္စည်းမှဒီတဲ့နိဗ္ဗတ်တ္ထဖြစ်ဟူသောအနဲ့နဲ့သက်ဟုဆိုသောကြောင့်လဲဝိပနံဝိပောဝိပေနနိဗ္ဗတ္တဝိပတိဟုကိစ္စဝုတိပြုအပ်သောဝိဇ္ဇုတိတဲ့ဝိဇ္ဇုစမဟုတ်တဲ့ထိုဝိဇ္ဇုကိုပြုဖို့ရန်ပြချင်းသာတည်တဲ့အဲ့တော့ဝိဇ္ဇုစမဟုတ်ဘူးပေါ့เนาะဝိပနံဝိပောဝိပေနနိဗ္ဗတ္တံဝိပတုဟုကစ္စဝတိပြုသောဝိဇ္ဇုသည်ဝိဇ္ဇုစင်မဟုတ်လေထိုဝိဇ္ဇုပြုဖို့ညာပြုဖို့ညာပြဉ္ဉ္ဇသာဖြစ်၏တုံလုံးချင်းဖြစ်ဖြစ်ဟုသူသောစကားကိုကောက်ချက်ကြလျင်တုံလုံးထို့ကြောင့်လေဝိပန္နံတုံလုံးချင်းဝိပန္နံတုံလုံးချင်းဝိပတုတုံလုံးချင်းဘာဝသာရဏပြုအောင်မှာပေါ့ဥပမာဝိပန္နံဝိပတုလို့ပြုအောင်မှာပေါ့ဝိပန္နံဝိပတုအဲ့လိုဝိပန္နံဝိပတုဒီလိုပြုအောင်ဝိဇ္ဇုပြုအောင်မယ်လို့ပြောပါပေါ့နော်ကစ္စမပြထားတော့သူကနှစ်ဆင့်ပြထားတဲ့ပုံစံဖြစ်နေအဲ့ဒါဝိဇ္ဇုမဟုတ်ဘူးဝိဇ္ဇုမဟုတ်ဘူးဝိဇ္ဇုပြုဖို့ရန်ပြထားတဲ့ပြထားတာပဲဖြစ်တယ်လို့ဒီလိုပြောပါမယ်နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအဲ့ဒီဝိပတုကိုဝိဇ္ဇုပြုမယ်ဆိုလို့ရှိရင်ဘောဝသာရဏဆိုလို့ရှိရင်ဝိပန္နံဝိပတုလို့ဒီလိုဝိဇ္ဇုပြုမှာပေါ့နော်အဲ့တော့ဝိပတုရပြီပေါ့နော်ဝိပတုဝိပုဒ္ဒဆိုလို့ရှိရင်အထုပစ္စည်းတတ်တယ်ဆိုလို့ရှိရင်ဦးဇင်းတို့အထုပစ္စည်းတတ်တယ်ဆိုလို့ရှိရင်ပအာသုကံအထုပစ္စည်းသဲပေါ့နာငတ်တိတဲ့တိဘက်ကိုချင်ဝိပတုပြီးရောပေါ့နော်ကဲအဲဓမ္မတော်မြတ်ဝိပတုရွတ်တွက်လိုက်ပါဦးဒီမှာဗျာဝိပတုဝိပတုဟာတုံးဝိပနံတုံးလို့ချင်းဝိပတုတုံးလို့ချင်းဝိပတုကိုဟောဝိပုဒ္ဒဝိပုဝိပုဒ္ဒတာတိဝိပုဒ္ဒတိဟောတုံလို့ချင်းဆိုတော့ကမ္ပဏီဝိပုဒ္ဒတိကမ္ပဏီတုံလို့ချင်းဟူသောအနန္တဝိတ္တိဖြစ်ဤတမီမေတ္တာတွန်ချေတတုချေဝိပလို့ပဲဖြစ်သွားမယ်ပြီးလို့ရှင်အဲ့ဒီနောက်မှာဒီတုံးတယ်နော်ဝိပုတိတဝဝမှုကုတာဘူဝတိဟိသူတတိမနိမနိပတ်တိဟူသောတုတ်ဖြင့်ဝိပုဒ္ဒနောဝိပုဒ္ဒနောဆိုရင်ဒီဟာသူအထုပစ္စည်းတက်လို့ပဲပြောရမှာပေါ့နော်ခင်ဗျာအထုပစ္စည်းတက်ဟောအထုပစ္စည်းအထုပစ္စည်းတက်နော်အထုပစ္စည်းတက်အထုပစ္စည်းတက်ပြီးတော့ဟောနိယပရံရုပ်တုတော်တို့ဖြင့်ပနောက်အာတုကတ်ဆိုရင်ဝိပတုလို့ဖြစ်သွားမယ်ခင်ဗျာဝိပတုဖြင့်နာငဲ့တိတဲ့တိဝိဘတ်ကိုခြေမယ်ခင်ဗျာဆိုရင်ဝိပတုကပြီးပါခင်ဗျာအဲ့တော့ဒါဝိပတုပဲတွက်လိုက်ရပါတယ်။တမိုက်တော်မူဝိပတုတွက်လိုက်ပါဦး။ဆင်ပါဝိပတုဝိပနံဝိပတုဝိပနံဝိပနံကိုဟာဝိဘုဒ္ဓတိဝိဘုဒ္ဓတိကမ္ပဏီတောတော်ချင်းဟူသောအနန္တာဝိပနံတမိုက်ပြောလိုက်တာဝိပနံလို့ပြောရလားလဲ။ဝိပနံလားဓာတ်ဟာဝိဇ္ဇုဆိုတာမလို့ဆိုရမလား။အဲဝိပနဝိပတုပဲ
ပတ္တမယုတ်ခဲ့တာဝိပဿနာဩတေလာတော်မှာဝိပဿနာတပည့်တော်မှာပါဗျာဝိပဿနာဝိပတ္ထုဝိပတ္ထုဝိပတ္ထုကိုဝိပုဒ္ဒတိဝိပုဒ္ဒတိကမ္မနေတောတော်ချင်းဟူသောအနန္တဓမ္မေဓာတုံချေပြီးတော့မှဒီသုံးတဲ့ဝေပုတိတဝဝမုကုတာဘူဝတိဟိတုတတိမနိမာနိပတ်တိဟူသောသုံးပြီဝေပုဒ္ဒနာဝေပုဒ္ဒနာဟောအထုပစ္စည်းတက်ပြီးတော့မှအထုပစ္စည်းတက်ပြီးတော့မှဟောသူ၏ဥပစ္စည်းတက်ပြီးတော့မှနောက်သူရဲ့ဥကိုဘာလို့ထင်တယ်အထုဥတော်သူလုံးလုံးမရဘူးဗျာ။ဟောပနောင်းအာတော့ကဗျာ။ပနောင်းအာတော့ကကြတော့ဝေပထုပြတော့ရင်နာငဲ့တိတဲ့ဒီဘက်ကိုခြေဝေပထုကပြီးဗျာ။ဝေပထုကပြီးဝေပနဲ့အထုနဲ့ပဲပေါင်းထားပါပဲလေ။ဒီလိုမျိုးပနောင်းအာတော့ကလည်းရရဗျာ။အဲ့တော့ဒါဆိုလို့ရှိရင်ဒီသေထုတို့တဝထုတို့ကတော့ထားလိုက်ပါဘောနော်။ဝေပထု။ဒီကုတ်တိမန်လေးရတော့ကုတ်တိမန်လေးရတော့ဟိုဟာဖြစ်ထားမှာပေါ့နော်ကြာထားမှာဒါမဲ့ဟိုကြာမှာကစီဝတီကြာမှာကုတ်တိမန်လို့ဓာတိမန်လို့ဒီဟာတွေရုပ်တွက်သိချာမှတ်ရမှာပေါ့နော်အဲ့တော့အခုမတွက်သေးဘူးဟိုဟာကြာမှာကစီဝတီဒီမှာတွက်လိုက်ပါအဲ့တော့ဒီမှာဆိုလို့ရှိရင်ထူချက်ချက်သိမရှိတော့ပေါ့နော်ဦးဇင်းတို့ဩဟာဝိမန်နဲ့ထူတယ်အဲ့တော့ဒီသုံးရုပ်တော့ပန့်ထားမှာပေါ့နော်ကုတ်တိမန်ဓာတိမန်ဩဟာဝိမန်အဲ့ဒါကိုပြရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကစ္စည်းဝတီသွားဝေပနံဝေပေါ်တိနနိဗ္ဗတောဝေပထုပေါ့နော်အဲ့တော့မိဒီနီဆရာတို့လည်းဒီတိုင်းပဲဒါကိုဟိုဟိုဟာပဲပြုတယ်လို့ပြောပါပေါ့နော်ဝိဇုအစင်မဟုတ်ဘူးဝိဇုပြုဖို့ညာနိပြသာဖြစ်တယ်ပေါ့နော်သူကတော့နှစ်မျိုးတောင်လုံးတယ်ပေါ့နော်ဘဝသာရဏလည်းဝေပနံဝေပထုလို့လည်းပြုတယ်ဝေပတိအတ္တနာတိဝေပထုဆိုပြီးတော့ကရဏသာရဏလည်းပြုလို့ရပါတယ်လို့ဆရာတော်ဟောဖြစ်တယ်ပေါ့နော်အဲ့တော့ခြေပြုဆရာတော်ကတော့ဘာဝသာရဏပဲမိတိဆရာတော်ကတော့နှစ်မျိုးစလုံးဘာဝသာရဏရောကရဏသာရဏရောသူကကြံစတာပေါ့နော်ဝေပနံဝိပုဝေပထုဝေပနံဝိပုထုဝေပနံဝိပထုဝေပတိအတ္တနာတိဝေပထုပေါ့နော်အဲ့တော့ဒီရုပ်တွေသူကဘာဝသာရဏနဲ့ကရဏသာရဏနှစ်မျိုးပြုလို့ရတယ်ယူဆတာပေါ့နော်အဲ့တော့ကဲဒါဆိုလို့ရှိရင်ဦးဇင်းတို့သွားအောင်ထူးတဲ့နေရာကြလို့ရှိရင်လည်းတွေ့တာပေါ့မထူးတဲ့ရုပ်ဆိုရင်လည်းမတွေ့တော့ဘူးဝိပဿနာအဲ့တော့ယထာတံဒါလေးကမေးနိုင်တယ်ပေါ့နော်ဒီလိုမျိုးစကားလုံးပါတယ်ဆိုလို့ရှိရင်အာဝိပုတိတောဝမုကုတဘဝတိထုတတိမနိမနိဗ္ဗတိတို့လာယထာတံဘဝရဲ့အဓိပ္ပာယ်ကိုဖော်ပြပါဆိုလို့ရှိရင်အဲ့ဒီဓာတ်နဲ့ပစ္စည်းနဲ့ကိုတွဲထည့်တာပဲဒီကထုပစ္စည်းကဗေဒတ်နောင်မှာတတိမပစ္စည်းကဗေဒတ်နောင်မှာနိမပစ္စည်းကဗေဒတ်နောင်မှာလို့တွဲခိုက်တာတွဲပြချင်းပြီးပင်အဲ့ဒါပါလဲဆိုလို့ရှင်ယထာတံပုံပဲပေါ့နော်ယထာတံပုံပဲအဲ့တော့ဒီမှာနိဗ္ဗတထေဒါဆိုလို့ရှင်တော့ဒီကနောင်ဟာတနဲ့ဟာအတွဲမှာဆိုလို့ရှင်တော့တောင်းပုံနဲ့ထဆင်လို့ရှေ့ရမှာကြတော့တောင်းပုံနဲ့လို့ဖြစ်ရမှာနော်ဒီဟာအမှန်ပဲနိဗ္ဗတထေအဲ့ဒီအတွက်ကြောင့်ဒီမှာဆိုတော့ကြတော့ဟိုအထဆိုတဲ့အ내ကိုမထက်တာတော့နိဗ္ဗတနိဗ္ဗတအနက်၌ဆိုပြီးတော့ဒီလိုပြတော့နိဗ္ဗတ္တိပဲပေါ့နော်အော်ကဲဒါဆိုလို့ရှိရင်ဝိပတုဝိပနံဝိပေါ်တေနနိဗ္ဗတောဝိပတုအဲတမိုက်တို့မအဲ့ဒါလေးအနက်ဆိုပြီးတော့ဓာတ်ပစ္စည်းခွဲလိုက်ပါဦးဝိပနံဝိပေါ်တေနနိဗ္ဗတောဝိပတုဝိပနံသုံးလုံးချင်းသေနာထုဝေပဒံသုံးလုံးချင်းဝေပေါ်တုံးလုံးချင်းသေနာထုသုံးလုံးထုသုံးလုံးချင်းဒီနိဗ္ဗတောဖြစ်တည်းဝေပထုသုံးလုံးချင်းဖြစ်တည်းဝေပထုကဝေပုဒံအထုပစ္စည်းဖြစ်ပြီးတော့ဘာဝသာကနာဝိအထုပစ္စည်းနဲ့ပဲခွဲအောင်ဘာလို့လဲဆိုတော့ပစ္စည်းမှာအထုပစ္စည်းပြတယ်ဗျာလေဝေပုဒံအထုပစ္စည်းဖြစ်ပြီးတော့ဘာဝသာကနာကိပုတ်ပါခင်ဗျဝိပုဒ္ဓထုပစ္စည်းဖြစ်ပြီးတော့ထုပစ္စည်းဖြစ်ပြီးတော့ဘာဝသာသနာကိပုတ်ပြီထုပဲထုပဲဒီထုပဲလားဟောတင်ပါလားပြရမလားအဲဝိပုဒ္ဓထုပစ္စည်းဖြစ်ပြီးတော့ဘာဝသာသနာကိပုတ်ပြန်အဲ
ကိပုံပေါ့နော်အဲ့တော့ခစီနဲ့ရူပါတိတိနဲ့ကိုခွဲထားပေါ့ခြေပြုမှာပြတာဒီရူပါတိတိဆရာကိုပြပြီးတော့ကိုကားပြီးတော့ပြထားပေါ့နော်အဲ့တော့ကွက်ကိုကားပြီးတော့ပြထားဆိုတော့မှန်ရမှာအခုစလို့မှန်ရမှာပေါ့နော်အကြီးတန်းကြတော့ဦးဇင်းတို့နှမျိုးစလို့ပါပြီဆိုတော့အာတကယ်လို့သာဒီဟာဝိပတုကိုကစီအဲ့လိုရူပတ္တိအဲ့လိုရွတ်တက်ပြပါလို့မေးတယ်ဆိုလို့ရှင်သူကအဲ့ဒါလေးသိမြင်ဒီကောင်နော်အဲ့တော့ဒါဆိုလို့ရှင်ဝိပတုကိုအရုကစီအဲ့လိုဆိုလို့ရှင်ဝိပုဒ္ဒအထုပစ္စည်းအာဝိပုဒ္ဒထုပစ္စည်းပေါ့ကစီအဲ့လိုဆိုလို့ရှင်အဲ့တော့ဒါနှောင်ချပြီးတော့ထုပစ္စည်းသာပကတ်ဖို့သရလိုနေအဲ့ဒီအချိန်မှာကွတ်စီဓာတုတို့ကြည့်ဖြစ်အာကွတ်စီဓာတုအာလာပအာတုကဝိပတုဖြစ်ရောပေါ့နော်နာငဲ့တိတဲ့သူ့ဘက်ကိုချဝိပတုဖြစ်ရောပေါ့နော်အဲ့တော့ဝိပတုကစီအဲ့လိုအာတမိုက်တော်ပြည့်တွက်လိုက်ပါဦးတမန်ပါဗျာဟောဝိပတုဝိပန်နာဝိပန်နာဝိပိုတိနာနိဗ္ဗာတောဝိပတုဝိပတုကိုဝိပုတ္တတာတိဝိပုဝိပုတ္တတိကပ္ပနိတလုံးချင်းနဲ့ဝိတတိဖြစ်တမေတာတွန်ချေယောဒီတော့ဘာလဲဝိပုတိတဝဝမုကုတာဘူဝာတိဟိထုတတိမနိမနိပတ်တိဟုသောတုတ်ဖြင့်ဝိပုဒ္ဒံနောထုပစ္စည်းတဲ့ထုပစ္စည်းတဲ့ပြီးလို့ရှိရင်ကွာစီဓာတုတုတ်ကြီးဖြင့်ထုဤဟိအဲဒတ်နောဝန်တော့ဗျာဒတ်နောအလာအလာပြီးလို့ရှိရင်ပနိဗ္ဗာန်ရုပ်တုသောတုတ်ဖြင့်တရကင်းသောပပြီးကိုနောက်အတုကဝိပထုဖြစ်မယ်အဲကိုနာငဲ့တိတဲ့သူ့ဘက်ကိုခြေဝိပထုကပြီးပါဗျာဝိပထုကပြီးအဲ့တော့ဝိပထုပြီးတော့အဲ့တော့ဒါဆိုလို့ရှိရင်ဒီမှာကြတော့ကစီအလိုဆိုထုပစ္စည်းနဲ့သွားလိုတဲ့အကူကစီတာတူတူကြီးနဲ့လာဒါပဲပေါ့နော်သိမထုပါဘူးသေယနံသေယောဒိဏနိဗ္ဗာတောသေယထုသေယထုဒါကြတော့ဦးဇင်းတို့အပေါ်မှာပြောတဲ့ three three debt ဆိုတော့ debt ကခုမှကျတော့ခြေပြုမှာ three three debt လဲအချင်းအဲ့တဲ့အဲ့ချင်းအဲ့ကိုခေါ်တာပဲ three debt ကလည်းအချင်းအဲ့ကိုခေါ်တာနှစ်ခုစလုံးမှန်တယ်အဲ့ဒီအတွက်ကြောင့် तू आ ဟိုမူတွေကအဲ့လိုမျိုးနှစ်ခုဖြစ်နေတယ်တွေ့တယ်အာ three three debt လဲတရားဝေရေအချင်းပဲ three debt လဲပဲဝေရေအချင်းပဲပေါ့နော်အချင်းပဲအဲ့ခြေပြုစရာတော့ three debt နဲ့ဟိုဟာဖြစ်ထားတယ်ဒီမှာတော့ three နဲ့ပေါ့နော် three နဲ့တူတူပဲ e ဆိုလို့ရှိရင်လည်း a would w a ကိုအရပြုမှာပဲ e ဆိုလို့ရှိရင်လည်း e ကို a would w a ကိုအရပြုမှာပါပေါ့နော်အဲ့တော့ဟိုဓာတ်ကလည်း the ဓာတ်က the ဓာတ်လည်း a ချင်းကိုဟောတယ် the ဓာတ်ကလည်း a ချင်းဟောတယ်ဆိုတော့နှစ်မျိုးစလုံးရတယ်ပေါ့နော်ဘယ်လိုပဲရေးမှန်တယ်ပေါ့နော်သေယထုအဲ့တော့သေယထုသေယနံသေယောဒေနနိဗ္ဗတ်တောသေယထုဒါအဲဒီလောက်ဆိုရင်ရတော့ပါပြီနော်မဆိုခိုင်းတော့ပါဘူးလေတရတထုပစ္စည်းအဲ့တော့ရကပ်ဖို့အတွက်လိုတဲ့အောက်ကိုကွစီတာလုပ်နေလားဒဝနဒဝတိနာနိဘတ်တော်ဒဝေထုအဲ့တော့အာဒဝတထုပစ္စည်းဒဝတထုပစ္စည်းဝမနံဝမောတိနာနိဘတ်တော်ဝမထုအဲ့တော့သူကကြတော့ဗါတဲ့လူဝမှုတဝမှုတထုပစ္စည်းဝမှုတထုပစ္စည်းဝမှုတထုပစ္စည်းအဲ့တော့ဒါဆိုလို့ရှိရင်ဒါကိုဘယ်လိုမှန်ရမလဲဆိုလို့ရှိရင်ဒီတိပြီးသွားပြီထုပစ္စည်းပြီးသွားပြီဝေဘုဒ္ဓသီဒဒဝဒဝမှုအာစရှိတီကတော့ဒီကအာဒီကလိုက်ပြီးမှာဆိုဝမှုစသောဓာတ်တို့နောက်ထုပစ္စည်းသက်ချင်းထုပစ္စည်းသက်ချင်းပေါ့ယထာသမ္မဝအတိဘကူပြောဖို့တဲ့ဆိုလို့ရှိရင်ထုပစ္စည်းသက်ချင်းဒါဆိုလို့ရှိရင်ထုပစ္စည်းနဲ့ဒီမှာပြထားတဲ့ဓာတ်တွေကိုဝေဘုဒ္ဓသီဒဒဝဒဝမှုဓာတ်တွေ့ရမှာပေါ့နော်နောက်တစ်ခါကုဓာတ်နဲ့တွောင်းအောင်အာကိုဋ္တိကရဏတေနနိဗ္ဗတံကိုဋ္တိမံလေကိုဋ္တိကရဏတေနနိဗ္ဗတံကိုဋ္တိမံလေအာအဲ့ဒီမှာလည်းဟိုဟာဖြစ်ပြန်ဝိပုတိတောဝမှုကုအမှုကုအဲ့တော့ဒီအပေါ်အတိုင်းဆိုလို့ရှင်ကုတက်လို့ဖြစ်နေကုတက်မဟုတ်ဘူးเนาะပြီးတော့မှကြည့်အောင်အဲ့ဒါအာကုဋ္တိမံကုဋ္တိကရဏတေနနိဗ္ဗတံကုဋ္တိမံတေနနိဗ္ဗကုဋ္တိမံအဲ့တော့ဒီကုသည်ဘယ်ကနေဖြစ်လာတယ်ဆိုတော့ကရကဖြစ်တာအဲ့ဒီကရကကုကကရနေကုဘလူဘာနဲ့လုံးမှလဲဆိုတော့ဒီဟာနဲ့ပဲလုံးတယ်ကုဒီတို့မှပါတယ်ကုဆိုတဲ့နိပါဒနာဖြင့်ကရကိုဦးဇင်းတို့ဘာလုံးမှလဲဆိုလို့ရှိရင်ကုပြုမှာပေါ့နော်အဲ့ဒါပြင်းတယ်အဲကုပြုမှာပဲပေါ့နော်
ကူးပြုမှာပဲအဲ့တော့ကရတ္တတတိမပစ္စည်းနဲ့ပြီးမှာပေါ့နော်ကရတ္တတတိမပစ္စည်းနဲ့အဲ့တော့ okay ကုတိကရဏဒေနနိဗ္ဗတံကုတိမံ okay တမန်တော်နေဆိုပါဠိနဲ့ပဲဆိုလိုက်ပါဦးကျေးမပါဗျာကုတိကရဏဒေနနိဗ္ဗတံကုတိမံကုတိပြုခြင်းကရဏပြုခြင်းကျမပြန်ကုတိပြုခြင်းကရဏပြုခြင်းဒေနထိုးပြုခြင်းဖြင့်ဒေနထိုးပြုခြင်းဖြင့်နိဗ္ဗတံဖြစ်တည်တည်ဗောဖြစ်တည်တည်ကျမပြန်ကုတိမံပြုခြင်းကရဏပြုခြင်းဒေနထိုးပြုခြင်းဖြင့်နိဗ္ဗတံဖြစ်တည်တည်ကုတ်တိမံပြုခြင်းဖြင့်ဖြစ်တည်ပါဗျာအဲ့တော့ဒါဆိုလို့ပြန်သူကတော့ကုတ်တိမံတော့ကရကနေပြီးတော့ကုဖြစ်တယ်တတိမပစ္စည်းတဲ့နာငတိတဲ့ဒီဘက်ကိုအံပြပြီးရောပေါ့နော်အဲ့တော့အာကုတ်တိမံဒီမှာကရတိမံတတိမပစ္စည်းတဲ့မဲ့အဲ့တော့ဒီသုံးမှာပါတဲ့ကုဟုသောနိပါဒနာအာကုဟုသောနိပါဒနာဖြင့်ကရကိုပြုကုပြုတဏီလည်းမှတ်ထားလိုက်ပေါ့ကွာစီဓာတုဆိုကြည့်ဖြင့်အာကွာစီဓာတုဆိုကြည့်ဖြင့်ကရကိုကုပြုအဲ့လိုလဲရအောင်နော်ကွာစီဓာတုဆိုကြည့်ဖြင့်ကရကိုကုပြုအဲ့ဒါကဟိုအဲ့ဒါဒီသဘောမျိုးကဘာမှတွေ့ဘူးလဲစဉ်ကျုပ်ပဲတိလို့ပါလို့ဆိုအဲ့ဒီမှာတို့လို့ရှင်းတယ်ကရကိုကျုပ်ပြုဆိုတာကွစီဓာတုနဲ့ပြုတယ်မလားသမန်တော်မင်းမှတ်မိရပြန်ပြန်သမန်ပါမှတ်မိပါအဲ့အဲ့ဒီသဘောပေါ့နော်အခုဒီမှာလဲကရကိုကုပြုတယ်ကွစီဓာတုသူကြည့်ပြီကုပြုဒီတက်တက်ရတာပေါ့နော်အဲ့တော့ဆက်တော့တော့ဒါရူပတိကိုငဲ့ပြီးတော့အာဤသို့ဖြင့်တတိမပစ္စည်းသက်နောက်တစ်ခါဒီသို့မှာပါတယ်ကုဟုသောဤသို့လာနိပါဒနာဖြင့်ကုဟုသောဤသို့လာနိပါဒနာဖြင့်ကရကိုကုပြုနိုင်ငံတည်တဲ့သိဘကိုအံပြုကုတိမံပြီးရောကဲဓမိုက်တော်မူကုတိမံတွက်လိုက်ပါဦးကမပြကုတိမံကုတိကရဏံဒေနနိဗ္ဗတံကုတိမံကုတိပြုခြင်းကရဏံပြုခြင်းဒေနထိုပြုခြင်းဖြင့်နိဗ္ဗတံပြုခြင်းဖြစ်တည်းကုတိမံပြုခြင်းဖြစ်သည်ကုတိမံကိုကရသရာတိကရသတ်တိကရဏံပြုခြင်းဟုသောအနေ၌ဝတ္တတိဖြစ်၏ဓမ္မေဓာတုံခြေကရသတ်နောဝေပုတိတဝဝမုကုတာဘုဘာဒီဟိတုတတိမနိမာနိဗ္ဗတေဟုသောသုတ်ဖြင့်ဟောဖြင့်ကရာတနာဟောတတိမပစ္စည်းသက်တတိမပစ္စည်းသက်တောင်းမှုနော်အမိုင်ဒီမှာတတိမဗျာတတိမပစ္စည်းသက်တတိမတတိမဟုတ်တတိမဟောတောင်းဝင်ဘူးဒီမှာတတိမပစ္စည်းသက်ပြီးတော့မှာကိုဟူသောကိုဟူသောဝေဘုဒေဝေဘုဒေတဝါဤတုလာနိဗ္ဗာနာဖြင့်ကရကိုကုပြုကုပြုလိုက်တော့ကုကုတိမဖြစ်ပါရဲ့ဗျာပြီးတော့မှနံငယ်တိတဲ့သူ့ဘက်ကိုအံပြုမခွင်းခြေကကုတိမံကပြီးဗျာကုတိမံကပြီးအဲ့တော့ဒါဆိုလို့ရှင်ညအောင်ပေါ့နော်မခက်ပါဘူးကုတိမံဒါပေမဲ့အဲ့ဒီမှာကွာစီဓာတုတို့ကြီးနဲ့ကရကိုကုပြုတာအဲနောက်တစ်ခါကုဟုသောမိပါဒနာဖြင့်ကုပြုတာဒါမှားနိုင်တယ်နောက်တစ်ခုကကြတော့အသုတ်စင်မှာကုလို့ပြုထားတော့တော်ကြလို့ရှိရင်အဲ့ဒါကိုဟိုမသိပဲနဲ့ကုတက်တတိမပစ္စည်းဆိုပြီးတော့အဲ့လိုသွားလဲလုံနိုင်တယ်ပေါ့နော်ရုပ်တွက်ကိုမကြည့်ထားဘူးဆိုတဲ့ပေါ့နော်အသုတ်စင်မှာလဲကုလို့ပါတယ်ဒါပေမဲ့အဲ့ဒီကုသူကရဏီလာတဲ့ကုပါလို့ဒီလိုမှတ်ရမှာဟုတ်အဲ့အဲ့ဒါကိုသူကအသုတ်စင်မှာလဲကရကိုကုနဲ့ပြထားတာအဲ့တော့အဲ့ဒါမှားတယ်ပေါ့နော်ကဲနောက်တစ်ခုဓာတိဒါနံဒေနနိဗ္ဗတံဓတိမံအဲ့တော့ဒါလည်းပဲဓာတံတတိမပစ္စည်းပေါ့အဲ့တော့ဓတိမဖြစ်ဖို့ဆိုလို့ရှင်ဓာတိအာကိုအာရသပြုလို့ပြုရမှာပေါ့နော်အဲ့ဒါတော့ဦးဇင်းတို့ကသဒ္ဓါမှာနောက်မှနှလုံးရှိပြီဆိုလို့ရှင်ရှေ့ကဒီကကိုရသပြုရမှာဆိုတဲ့အစီအမင်းရှိရပေါ့ပန်ယောဂေပရိရသတံနောက်မှပန်ယုနှလုံးစင်နှောင်းပြီဆိုလို့ရှင်
ရှေ့ရမှာရှိတယ်ဒီကနေမထမှာ ਨੇ ရတ္တလိုဘာလို့ပြောလို့ဓာတ်ဖြစ်လို့ညာလဲပဲဆိုတော့ရတ္တပြပြီးတော့ဓာတိမန်လို့ဖြစ်တာပေါ့နော်ဓာတိဒါနံတေနနိဗ္ဗတံဓာတိမန်အဲ့တော့ဓာတ္တတတိယပစ္စည်းအဲ့တော့ဒါဆိုလို့ရှိရင်ဓာတိမပစ္စည်း ਨੇ နှစ်ခုရှိပြီပေါ့ကရဋ္ဌရဲ့ဓာတ္တရဲ့နောက်တစ်ခုဘုဒ္ဓိဘဝနာတေနနိဗ္ဗတံဘောဓိမန်ဘောဓိမန်ကြတော့ဒီအောဆိုလို့ရှိရင်ဘုဒ္ဓိပြုတာပေါ့ဘယ်ကနေပြုလဲဆိုလို့ရှိရင်ဘူဤဦးကနေပြောအော်ဒီပြတယ်ဒါဆိုလို့ရှိရင်လည်းဒါလည်းရပါဘောနော်အဲ့တော့ဒါဆိုလို့ဘောဓိမံကဘူတတတိမပစ္စည်းဘူဤဦးကိုအော်ဒီပြတာအမိုက်တော်မြင်ရနော်ရုပ်လွယ်တယ်နော်လွယ်တဲ့ဥစ္စာဆိုလို့ရှိရင်လည်းဥစ္စာပြန်သွားလိုက်တာပေါ့နော်ဟုတ်ပါဘူးအဲဘူတတတိမပစ္စည်းဘူဤဦးကိုအော်ပြုပေါ့နော်အဲ့တော့ဘောဓိမံဖြစ်ရပေါ့ဒါဆိုလို့ရှိရင်အစကအာကရဒဒါဒဘူတနော်တတိမပစ္စည်းလက်ချင်းအဲဒါယထာသံဘောကအတိပ္ပယ်ကိုရေးဖို့ပဲပြောနေအောင်နော်အဲ့တော့အာဗျာပိတိဝေဘူးဒီတဝဝမှုနဲ့ကဝေဘူးဒီတဝဝမှုနဲ့ထုနဲ့တွေ့ကုဒါဘူးနဲ့ဦးဇင်းတို့တတိမတွေ့ပါတော့ကဲခုနဲ့ပါအဝဟုတိအဝဟနတေနနိဗ္ဗတံဩဟာဝိမံတဲ့တေအဝဟုတိအဝဟနတေနနိဗ္ဗတံဩဟာဝိမံဩဟာဝိမံအဝတိပူဇော်ခြင်းဩဟာဝိမံပူဇော်ခြင်းအဲပူဇော်အပ်သောဝတ္ထုကမ္မတာတချို့ယုတ်တွေကိုကြတော့လေအရာပေါ်မှာမူတည်ပြီးတော့သဒ္ဒနာပြောင်းလဲတဲ့ဆိုတဲ့အကြောင်းပြတာပေါ့နော်ဒီမှာဆိုလို့ရှိရင်တတိမံမှာဆိုလို့ရှိရင်လည်းကမ္မသဒ္ဒနာလည်းရပါသေးတယ်လို့ဒီလိုပြအောင်နော်အဲ့တော့ဩဟာဝိမံဘဝသဒ္ဒနာချီမဟုတ်ပဲနဲ့ကမ္မသဒ္ဒနာတွေလည်းရတယ်ဆိုတော့အဝဟုတိပူဇော်ခြင်းဩဟာဝိမံပူဇော်ခြင်းအဲ့တော့အဝပုပ္ပါခုဒ္ဒခုဒ္ဒနိမပစ္စည်းအဝဘုဘခုဒ္ဒနိမပစ္စည်းအာနိမပစ္စည်းဆိုတာအာနာနုပံကြောင့်ဦးဇင်းတို့ကအာဒီအဝကာရိတိအောကိုဟူဥကိုဦးဇင်းတို့ဗာပြုမယ်အောပြုမယ်အောကိုဗာပြုမယ်ဆိုအာဝပြုအာဝပြုတယ်ဆိုလို့ရှိရင်အာဟာဝဖြစ်သွားပါဘောဟာဝအဲ့တော့အဝကုကကြတော့ဦးဇင်းတို့အောပြုတယ်ဆိုလို့ရှိရင်ဩဟာဝပေါ့နော်အဲ့တော့နိမမှာဦးဇင်းတို့နာနုပံကိုခြေထားတယ်ဆိုတော့ဩဟာဝိမံလို့ဖြစ်ရောပေါ့နော်ကဲတမိုင်းတို့မြင်တမားရံဩဟာဝိမံကဩဟာဝိမံကိုအဝပုပ္ပါဟုတ်တာဒီဟုတ်တဲ့ပူဇာရံပေါ့နော်ခင်ဗျပူဇာရတယ်ပူဇာရံပူဇော်ခြင်းဟုတ်တယ်ဝိတတိဖြစ်ဒံမေဓာတုမချေရပြီးရင်ဒီတော့ဝေပုတိတဝဝမှုကုတာဘူဝါဒီဟိထုတတိမနိမနိပတ်တိဟုသောသုံးဖြင့်ဟုတ်တဲ့နောင်နိမပစ္စည်းတက်နိမတည်စီတက်ပြီးဟိုကာရိတံဝိယာရီပါကြီးလောက်အောင်မှာခင်ဗျအဲလောမှာတမိုင်ဟုတ်ကဲ့ကာရိတဝိယနာနုပံတော်ဟူသောသို့ဖြင့်နိမပစ္စည်းကိုကာရိကေကဲ့သို့မြဲနောက်ကာရိတနာနောလောပံတော်သို့ဖြင့်နာနုပံကိုခြေနောက်အော်ဟိုလောအောင်မဝုဒ္ဓိလောအောင်မဝုဒ္ဓိအဲတို့တော်မယ်နော်ဗျာအော်နောက်ဗာလဲအတန်ယောဂံတတဝုဒ္ဓိကာရိတေဟူသောသို့ဖြင့်နောက်ကာရိပစ္စည်းနှောင်းသောကြောင့်ဟူဤဥကိုဩဝုဒ္ဓိပြုအိုဒီပြုပြီးလို့ရှင်တိအဝါယာကာရိတေဟူသောတုတ်ပြေနောက်ကာရိပစ္စည်းနောင်သောကြောင့်အောကိုအာဝပြုနော်ခင်ဗျာအောအာဝပြုဆိုရင်ဟာဝပြုတာမင်းနောက်အဝနေအောဖြစ်မှာကအောအဝတဗျာအောအဝတဟူသောတုတ်ပြေအဝကိုအောပြုအောပြုဆိုရင်အောဟာဝမလို့ဖြစ်သွားအောဟာဝမဆိုရင်အောဝါနောက်ဤတို့ကံပဲဗျာ
one of itu kali oha wing malu jadi apa menang itu tetapi bagu ambil makun cinta oha wing mangga biwa dia oha wing mangga bi teman dunia sudah oha wing mang tu lagi bau teman dia oha wing mang awa hudi awa ene dina nebeden oha wing mang oha wing mang gu awa papa ผู้ตะดาดีผู้ตะดาดีผู้ใจเย็นผู้โจเจนนะโหตะดีพี่อีเดอมีเมตาโตมะเชียเวปุติตะวะวะมุกูตาปูวาดีหิทุตะติมะนีมะในปัตติผู้โตตุภิผู้แต่นามีมะปิสิตะกาลิตังวิยานานุปันโนผู้โตตุภิณะปิสิโกกาลิเกตุงเงกาลิตานะโนโลเปนผู้โตนะ ตอบเพียงหน้าอนุบันโหจิปีอัตตังยกันเดตะอัตตังยกันเดตะเตมะยาอัตตังยกันเดตะอุฑิกาลิติวุโตตอบเพียงอัตตังยกันเดตะอุฑิกาลิติวุโตตอบเพียงคุยอุโกออดิปุออดิปุปิโรมา นาติอาวายากาลิติวุโตตุภิงกาลิปิสีนังโตจังอ้อโกอาวาปิอาวาปิปิโรมาอ้ออวัตตะวุโตตุภิงอวะโกอ้อปิอาสุยิงอ้ออาวิมานังเงติตะติวิภัคโกอันปิอ้ออาวิมังกาปิบาเปียอ้อวิมังกาปิอะดาสุรุษิยนิมะปิสียะจารอ นิมะปิสิยะจารบาตะเลยสรุปเช่นอุตตะอุตตะคือคุสะโตตะโนนิมะปิสิเตบ่เนาะだสรุปเช่นยะถาตัมโบอะเดบะกุยะถาตัมโบวะยะเดบะกุพ่อปะบาสรุปเช่นเวปุติตะวะวะมุสัชชิโตตะนังทุปิสิเตเช่นกุกระดาดาดะบุฑะสะสะติโตนัง ตติมาปิสิเตชินผู้สาโดดัตเนาะนิมาปิสิเตชินทีเป็นยถาตัมภาวะปิบาติหลุที่เพียงบ่เนาะตะบัดโดยเมย่าเนาะดาสรุษิยะที่มายถาตัมภาวะดิโตเนี่ยเสร็จๆไปแล้วอุซุโนแม่นอ่ะบายถาตัมภาวะดิเป็นตะคุแม่นอ่ะมั้ยนอกตะคุอ่ะอะทุปิสิเนี่ยทุปิสิบ่เนาะอะแล้วอะทุปิสิဆိုလို့ရှင်တော့ဒါတော့ကတ်ဖို့အတွက်သရရပြီးသားဖြစ်သွားပြီ ကစီကတော့ထုပစ္စည်းလို့ပြောတဲ့အတွက်ကြောင့်ထုပစ္စည်းဆိုလို့ရှင်တော့ကစီတာလို့တို့ကြည့်တဲ့အလာပေးရမှာပေါ့နော်အဲ့တော့ဒါပါပဲပေါ့သူချက်ချက်နောက်တစ်ခုကဒီသို့မှာပါတယ်ဝေပနာဝေပေါ်တို့တင်တဲ့နိဗ္ဗာန်တို့ဝေပထုတို့နိဗ္ဗာန်တော်တို့ဆိုလို့ရှင်ဦးဇင်းတို့ကနိဗ္ဗာန်နဲ့ဆက်ဆက်တယ်ဆိုလို့ရှင်တတိမှာပြောခဲ့တဲ့အတွက်ကြောင့်တတိပုလို့ဝေပထုတို့တတိပုလို့ထင်တဲ့တယ်ပေါ့
ဘောเนาะကေလို့ဖတ်ရမယ်အဲ့ဒီအတွက်ကြောင့်ဒါကိုဥပမာဒေနနိဗ္ဗတ်တော်ဝိပထုလို့ဒီလိုမျိုးကြည့်ပြီးတော့သူကတတိပုလို့ထင်တတ်တယ်ပေါ့เนาะအဲ့လိုထင်တတ်တဲ့ဥစ္စာကိုဥစ္စာတို့ကပါလို့ရမယ်လဲဆိုလို့ရှိရင်ဒီပုမှာကြတော့ထုကတော့ထုပစ္စည်းပုလို့ဥစ္စာတို့ပစ္စည်းနဲ့မှတ်ရမှာပေါ့เนาะဒါဆိုလို့ရှိရင်တော့ဒီနေ့တော့ဥစ္စာတို့ဒီတော့မှာပဲနားထောင်ပေါ့เนาะကိုအေးမိသွားပြီထင်တယ်ဟုတ်တယ်ဟုတ်တယ်